Hello guys, my name is Wang Fuguru again from GoToMedia.com. Good to know you. Button Lily, look at them. Button Lily, later, she might young them you. Focus, look at she might young them you. Did I know my chin in my young them you? Don't you want to know? And okay, a young dome you, that's not in my nice shine. Okay, you got baby. You don't like shine. I don't. The button lady, you're not. ไอ้ปัตตานีนี่ไหนได้เฉยมาอย่างตําอยู่เนาะโฟกัสลงได้เฉยมาอย่างตําอยู่นอร์มัลเฉยนี่มาอย่างตําอยู่3อยู่ทําเลยอีกด้วยโจคัสตอมตัวตีสอบอย่างมั้ยโจเห็นว่าเมสวีโหสไลด์เนี่ยตีสอบอย่างราชีทําไมอะกูอ่ะฎับปုံเนี่ยตีสอบอย่างมากาละอย่างเนี่ยไม่ตีสอบတော့จังว่ะไอ้ตัวจังโจเนี่ยโปรเจกต์ตัวไปแล้วจังว่าดรอไว้ไปไฟล์ตะคูตีสอบมั้ยดีปัตตานีไอ้ตัวเนาะปัตตานต้องกูเชียร์จังมาปัตตานฟรีม3ปัตตานเฟรม2ปัตตานเฟรม
ောင်းမယ်ကျန်တဲ့ဖူရိုင်းမှာကျန်တဲ့ driver ဖူရိုင်းထည့်လိုက်ရတယ်ကျွန်တော်ဒါပေမဲ့ DIWAPLE driver ဒီဖူရိုင်းတိဆောက်ပြီးထည့်ထည့်နေတာကျွန်တော်တို့အကျင့်ဖြစ်သွားအောင်လို့ XML file နေအားလုံးကိုကျွန်တော်က XML driver file နေအားလုံးအဲ့ driver ထဲမှာထည့်တယ်ကျန်တဲ့တပ်ပုံနေအားလုံး driver HDPI LDPI MDPI XDPI လောက်မှာထည့်တယ်အဲ့ကျွန်တော်ဒီမှာနာမည်ကိုကျွန်တော်က PUTT1 button underscore BACK back လို့ပြီးထားရမယ်ချိုရေးမှာ animation list မဟုတ်ဘူး slider အဖြစ်ရေးပြီး finish တစ်ချက်နေချလိုက်ပြီးရင်ကျွန်တော်က item တချို့တိဆောက်ရမယ် item and draw ရဲ့ drawable ဆိုတော့ကျွန်တော်ကပုံတွေတုံးပါလေเนาะအဲ့တော့ button နှိပ်တဲ့အချိန်မှာတပုံ button နှိပ်ပြီးွားတဲ့အချိန်မှာတပုံ active ဖြစ်နေတဲ့အချိန်မှာနှိပ်ထားခံရတဲ့အချိန်ဒီမှာတပုံမနှိပ်ခင်တပုံ focus လုပ်တဲ့အချိန်တပုံပုံသုံးပုံလုပ်တယ်လို့ရတယ်အဲ့ကြောင့်ကျွန်တော်တို့ကပုံတုံးပုံ b focus ရယ် b normal ရယ် b press ရယ်ဆိုပြီးပုံတုံးပုံရှိတယ်အဲ့ပုံတုံးပုံကိုယူလာပြီးတော့ကျွန်တော်က HDPI နဲ့ထည့်လိုက်တယ်ပုံတုံးပုံကပုံမှန်ကြီးတအားကြီးတယ်မလို့မိတ်ဆွေတို့အစင်သိတဲ့ပုံမှန်ယူလိုက်ကျွန်တော်တို့ကဝတ်ဒီဟိုက်တွေချိန်ပြီးလားအဲ့တော့ဒီပုံတုံးပုံရောက်သွားပြီမိတ်ဆွေတို့ချင်း b focus b normal b press တုံးကလောလောဆယ်က b normal အတွက်အလုံးလုံးမှာ @diawapn diawapn drawable folder ရဲ့ညွှန်ပေးမယ်ပြီးရင် b environment normal အတွက်โอเคကဲစီလိုက်မယ်ပြီးနောက်တော့ကျွန်တော်တို့က item နှစ်ခုတိဆောက်ရမယ်ဒီကောင် b normal က button ရဲ့ normal အခြေအနေအတွက်လေနော်အဲ့တော့ကျွန်တော်က button ရဲ့နှိပ်တဲ့ focus လုပ်တဲ့အခြေအနေအတွက် drawable ကို focus app drawable တွေက drawable folder တွေက diawapn drawable folder တွေက b focus ကိုသုံးပြီးလိုက်မယ်ဒါ focus လုပ်တဲ့အခြေအနေအတွက်နောက်ဆက်တော့ကျွန်တော်စမ်းပြလို့ရမှာမဟုတ်ဘူးကျွန်တော်တို့ emulator မှာဒီ focus အခြေအနေကို support မပေးထားဘူးပြီးနောက်တဲ့ item တစ်ခုတည်ဆောက်မယ်ဒီတစ်ခါကကြောင့်ကျွန်တော်က drawable ပဲဒီခေါက်သုံးမှာ button ကိုနှိပ်လိုက်တဲ့အချိန် active ဖြစ်နေတဲ့အချိန်တော့ပေါ့နော်အဲ့တော့ b press b press b at ရအကြိုက်တာတုံးမိတ်ဆွေတို့ပြီးတော့ဒါမှမဟုတ်ကျွန်တော်ကဒီတိုင်းဒါအခုကျွန်တော်စိတ်ကူးထားတဲ့အတိုင်းပေါ့button က drawable အခြေအနေကဘာအခြေအနေဆိုတော့ဒါ normal အခြေအနေဒါ state focus အခြေအနေဒါပေမဲ့ဒါ press အခြေအနေဒါပေမဲ့အဲ့ဒီအခြေအနေတွေပြောင်းလာတော့ဘယ်လိုလုပ်သိမလဲ android ကသိနိုင်အောင်ကျွန်တော်ပြောရမယ်ဒါ normal အခြေအနေအတွက်ဆိုရင်သူသိအောင်လို့ဒါက focus အခြေအနေအတွက်ဆိုတာသိအောင်လို့တော့ဒီကကျွန်တော်ကပုံလေးပဲညွှန်ထားတာအဲ့တော့ focus အခြေအနေအတွက်သိအောင်လို့ဆိုကျွန်တော်က android ရဲ့ std state underscore focus ကိုကျွန်တော် true လုပ်ပေးထားလိုက်ဒါဆိုရင်အဲ့တော့ကဒီပုံမြင်မယ်ပြီးရင်အော်ဒီကောင် state focus ကသူက state focus အတွက်တုံးဖို့ထားထားတာပါလားဆိုရင်ဒီကောင် focus အတွက်တီတန်တုံးလိုက်မယ်အဲ့လိုပဲကျွန်တော်က and and dir and android ရဲ့ sdd state bis press ကို true ထားပြီးလဲအောက်ဆုံးပါအဲ့ဆို android ကလိုလျောက်ဒါအောင်မြင်တာနဲ့ b press တပ်ပုံထားရမယ်ဘယ်အခြေအနေမှာလဲဆိုတော့ button ကို press နှိပ်ထားတဲ့အခြေအနေမှာအခုကျွန်တော်စိတ်လိုက်အမှားပြနေမယ်ဘာကြောင့်လဲကျွန်တော်မှန်တာက normal ပြီးရင် focus လာမယ် focus ပြီးရင် press လာမယ်လို့မှန်တာဒါပေမဲ့ android ကပြောင်းပြန်အလုပ်လုပ်တယ်သူက press ကိုအပေါ်ဆုံးမှထားတယ်ဒီကောင် press ကိုကျွန်တော်ဖြတ်ပြီးအပေါ်ဆုံးဖွင့်လို့စားအပေါ်ဆုံးကိုတင်လိုက်မယ်အဲ့လိုပဲ focus ကို press ရဲ့အောက်မှထားတယ်ပြီးတော့မှကျွန်တော်ရဲ့ normal ကောင်လိုက်တယ်အပေါ်အောက်ကိုပြောင်းပြန်ဖြစ်နေတယ် okay ကဲအဲ့တော့အဲ့ဒီ button ရဲ့ဒီ drawable file ဖြစ်တဲ့ button back ဆိုတဲ့ file ကိုကျွန်တော် button လေးမှာတော့ထည့်ပေးမယ်အဲ့တော့ကျွန်တော် button လေးရဒီမှာလာပြီးတော့ please CK GR UND background ကို B button back app drawable တွေ sorry drawable တွေက button back ကိုညွှန်ပြလိုက်မယ်အဲ့ကောင်ကပဲကျွန်တော် copy ကူးချပါမယ်နောက်ထပ်နှစ်ကောင်အတွက်လည်းဒီရပဲ button back ပဲနောက်ဆုံးတစ်ကောင်အတွက်လည်း button back ပဲဟာဘောနာကိုလို့ရှင် F control ကဆေးပြီးတော့ကြည့်လိုက်အဲ့ဒါတော့အချိန်ကြီးကပြောင်းလဲသွားပြီဒါပေမဲ့ရုပ်တော်တော်ဆိုးတဲ့အချိန်ကြီးဖြစ်နေတခုနဲ့တခုတအားပူသွားတော့အဲ့တော့ခလင်ကကျွန်တော်ကအဖြူရောင်မြင်းချောင်းလေးဒီ1နဲ့2ရဲ့ကြားထဲမှာထားခြင်းနဲ့ပြီးတော့2နဲ့3ရဲ့ကြားထဲမှာထားခြင်းနဲ့အဲ့တော့လောလောဆယ်မထားခင်ကျွန်တော်တို့ run ကြည့်မယ်မိတ်ဆွေတို့သိတာအောင်လို့
ပတ်တန်လေးပူးနေတော့နည်းနည်းတော့ရုပ်ဆိုးတယ်ဒါပေမဲ့ရုပ်ဆိုးတဲ့အချိန်နဲ့ကျွန်တော်သွားကြည့်ဘာပြဿနာလဲလို့ပုံမှန် default pattern တွေကကျတော့သူကအလိုလျောက် pattern ပါမှာချင်းပါပြီးဒါကျွန်တော်ကအာ custom pattern သုံးလိုက်တဲ့အတွက်ကြောင့် custom background သုံးလိုက်တဲ့အတွက်ကြောင့်မှာချင်းတွေပြုတ်ကုန်တယ်အဲကျတော့ pattern တွေကတခုနဲ့တူသွားပူးနေကြည့်လိုက် pattern 1 2 3ရပူးနေတယ်အဲ့တော့ကျွန်တော်ကဖြည့်ရှင်းဖို့ဆိုရင် pattern 1နဲ့2ချားထဲမှာကျွန်တော် view တစ်ခုတည်ဆောင်မယ် view ပြောအဲ့ view ကိုကျွန်တော်က width ကိုကျွန်တော် 1dp ပဲထားလိုက်မယ်အဲ့ view ရဲ့ height ကိုတော့ကျွန်တော်ကအမြင့်ကိုတော့50dp ပဲဟိုကောင်လေးအတိုင်းပဲ50dp ထားလိုက်မယ်သူ့ကိုကျွန်တော်ဘာထားအောင်မလဲဆိုတော့ width နဲ့ height နဲ့ background လေးထားလိုက်မယ် bcg ရအောင် background ကိုဖြူအောင်ထားပေးလိုက်မယ်ပြောအဲ့တော့ဒီလို view ပဲနောက်ထပ်တစ်ခုထပ်တည်ဆောင်အောင်မယ်ဘာမှလဲ2နဲ့3ချားထဲမှာအဲ့ကျမှ1နဲ့2ချား2နဲ့3ချားထဲမှာဖြူအောင် line လေးပေါ်လာမယ်ဒီလိုလေးပေါ်လာဒါမှ pattern မှတိတာပါလေနော်အဲ့တော့ကျွန်တော်ကအခုအားလုံး save on တစ်ချက်နဲ့ပြီးရင်လာပြီးတစ်ချက် run ကြည့်လိုက်ဒါဆိုမိတ်ဆွေတို့ကျွန်တော်ပြင်ထားတဲ့အတိုင်းပဲ pattern 3ခုတစ်ခုနဲ့တစ်ခုကွဲသွားမယ်ပြီးတော့နှိပ်လိုက်တဲ့အခါကျရင် state press ကိုပေါ်ပြနေတယ်ပြီးတော့โอเคနှိပ်လိုက်တဲ့အခါကျရင်နှိပ်လိုက်တဲ့ pattern ရဲ့ color ပေါ်ပြမယ်ဒီမှာ focus color တော့ကျွန်တော်တို့ပေါ်ပြရအောင်အမှနှိပ်လိုက်ပြီးတော့အပြောင်းပေါ်ပြရအောင်နော်နှိပ်လိုက်ပြီးဆိုတော့အာဒီကောင်လည်းအပြာအောင်ဖော်ပြရတယ်နှိမ့်လိုက်ရင်အပြာအောင်ဖော်ပြရတယ်အပြာအောင်တော့မှန်သွားပြီကျွန်တော်က focus ကိုကျွန်တော်ပြလို့မရဘူးဆိုတော့ press နှိမ့်တဲ့အချိန်နေ active ဖြစ်တဲ့အချိန်နေတော့မဟုတ်ဘူးပြအခုဖော်ပြရတာဒီမှာ press နှိမ့်လိုက်တဲ့အချိန်နေမှာအပြာအောင်ပြောင်းတော့ကျွန်တော်နှိမ့်ထားတယ်နော်နှိမ့်လိုက်တဲ့အချိန်မှာအပြာအောင်ပြောင်းနေတယ်နှိမ့်လိုက်တဲ့အချိန်မှာအပြာအောင်ပြောင်းတာတွေ့ရလိမ့်မယ်ဒါကကျွန်တော်တို့ကဒီမှာလာပြီးတော့ state press နှိမ့်တဲ့အချိန်ကျရင် true ဖြစ်နေလိမ့်မယ်လို့ကျွန်တော်ပြောတာနော် true ဆိုတော့ဒီရဲ့အယောင်ဖြစ်တဲ့ b press ရဲ့အယောင်ဖြစ်တဲ့ b press ကိုမိတ်ဆွေကြည့်ချင်ရင်ဒီမှာအပြာအောင်ပြရတာနော်ဒီ press ကိုပြနေလိမ့်မယ်အဲ့တော့မိတ်ဆွေတို့လည်းဒီလိုလေးလုပ်ချင်လုပ်ကြည့်ပါဒါကျွန်တော်ကဟို custom pattern တိဆောက်တဲ့နေကိုမိတ်ဆွေတို့တင်ပြချင်းတာလင်းဖြစ်တယ်အဲ့တော့နောက်တင်ခန်းလာမှာကျွန်တော်တို့ကဘာ set တင်ရမလဲဆိုတော့ဒီ layout line တင်ရမယ်ကျွန်တော်တို့ကအခုကကျွန်တော်တို့ဒီမှာလာကြည့်မယ်ဆိုရင်ဒီအခြေအနေကိုလာပြီးတော့ကျွန်တော်တို့ကဘယ်လိုကြည့်လို့ရလဲဆိုတော့သူ့ကိုကျွန်တော် orientation ပြောင်းလို့ရတယ်ပြီး switch orientation ကို landscape ပြောင်းလိုက်ဒီအခြေအနေမျိုးဖော်ပြနေလိမ့်မယ်အဲ့တော့ကျွန်တော်ကတကယ်တမ်းဖော်ပြတဲ့အခါကျရင်ဒီအချိန်မဖော်ပြဘဲနဲ့ pattern 3လုံးကိုဘယ်ညာမှာတွားပြီးထားခြင်းနဲ့ဆိုခဲ့ရင်ပေါ့ဗျာနော် custom တိဆောက်တဲ့နေကိုကျွန်တော်ပြတာဒီလိုလေးတိဆောက်ခြင်းနဲ့ပေါ့ဒီဘက်ကဖောင်းရတယ်အဲ့လိုတိဆောက်တဲ့နေကိုကျွန်တော်တစ်ချက်ပြမယ်မိတ်ဆွေတို့ Okay ဒီတင်ကတော့ဒီလောက်ပဲနောက်တင်ကတော့ကျွန်တော်တို့ကဆက်ပြီးတော့လေးယောက်လမ်းအတွက်အလုပ်သွားလုပ်မယ်ကျေးဇူးအများကြီးတင်ပါတယ်